남오 다다 동이 비하시고
အများကြီးပဲမစိုးတော့ဘူးမပြောတော့ဘူးပြောမယ်ဆိုရင်မကုန်နိုင်ဘူးအဲ့တော့စားရင်လားနန်စားနေတာရုပ်သူမဟုတ်ငါမဟုတ်အဲ့ဒါနန်နဲ့ရုပ်အဲ့လိုတင်တဲ့ခါကျတော့ဘယ်ဟာဟောလဲမရှိဘူးဘယ်ဟာဟောလဲမရှိဘူးဘုဂုတ်ဆရာတော်ဟောတာလဲမရှိဘူးအဲ့ဒါမျိုးတွေကိုဟောတဲ့ခါကျတော့ပြောပြတယ်ကဲကောင်းပြီစားရင်လားနန်စားနေတာရုပ်ဆိုတကယ်တမ်းကျတော့ကဘာလဲငါမရှိဘူးဆိုတော့စုတ်ကြိမ်ထားတယ်နော်ငါရှိတယ်ဆိုရဲအမြင်မျိုးကိုကိုမြင်မှာကြောက်ရအဲ့ဒါကိုယ်တိုင်ကငါပဲနော်အဲ့ဒါကိုနားမလည်ဘူးအဲ့တော့နားမလည်တော့ငါပြောက်တဲ့တရားကိုအတင်းတယ်လားနော်ငါပြောက်တဲ့တရားအတင်းတရားမှာမဟုတ်ဘူးတရားတင်နေဆိုတာဟာဟောဆွဲတရားဆွဲယူတရားစိတ်ကဖမ်းယူနေတဲ့အရာဟာဖမ်းတရားဆွဲတရားတွေနော်မရှိတဲ့အဖြစ်ကုံဆုံးနေတဲ့အဖြစ်ဆွဲမရတဲ့အဖြစ်ကိုတရားတင်တာဖရာတရားတင်တာအခုကငါမရှိဘူးဆိုတော့အတင်းငင်းတဲ့တရားကြီးတင်းနေတယ်။နော်အဲ့တော့ယောဂီတို့ယောဂီတို့မြုံမိတဲ့ငါတို့ရဲ့နော်အဲ့တော့ဖြစ်နေတာအဲ့လိုနေဖြစ်တော့စိတ်ကဥစဉ်နားလည်သိကြတာကတချို့ယဉ်နေတဲ့ဆရာသမားတွေနဲ့တွေ့ခါဥစဉ်တို့ပြောတာရှိပါဆရာတော်အဲ့လိုဟောတာပြောတာတွေကမဟုတ်ဆရာတော်ကလည်းသူ့ဘုရားတန်တန်တစ်ချောက်ပါတင်သွားခဲ့တာမရှိဘူး။တပည့်တော်တို့မဟုတ်ဆရာတော်ရဲ့ဟောစဉ်တွေကုန်နေပြီ။တနေ့တလတည်းရဲ့တစ်ခေါက်တည်းဖတ်လာခဲ့တာမဟုတ်ဘူးနှစ်ပေါင်းလာပေါင်းများစွာလေ့လာလာခဲ့တာဟိုဝင်းနဲ့ပြောပြီးသားနော်အဲ့လိုလေ့လာခဲ့တဲ့အရာဘုဟုဆိုရဲဟောစဉ်ထဲမှာလဲစာရဏာနစာရဏာယုတ်သွားရဏာနသွားရဏာယုတ်စသည်အရင်အဲ့လိုကြီးဟောတာတွေမတွေ့ရဘူးဒါတွေကဘယ်သူကထွန်လိုက်တာတော့နော်အဲ့လိုမျိုးပေါ့ဥစဉ်လို့စာစာဆက်တဲ့အခါကျတော့အဲ့လိုလေးတွေပြောပြပါတယ်ကြောင်းခဲ့ရင်လည်းယောဂီတို့ဟောထားတဲ့ဘုန်းကြီးကိုဖြစ်တော့မမြင်ပါနဲ့တော်ဦးစင်းကိုယ်တိုင်ကလည်းအဲ့လိုဘုန်းကြီးကိုလိုက်ပြီးအပြစ်ပြောပြီးတော့ငါခေါင်းပြုတ်နေခြင်းမဟုတ်ဘူးနော်ယောဂီတို့ယင်းထဲမှာနားတယ်ဘုရားတော့အဲ့တော့ငါမရှိဘူးငါမရှိဘူးလို့ယောဂီတို့အတင်းငင်းနေတဲ့စိတ်ကိုဦးစင်းကြောက်လို့ဘာမှလည်းမလုပ်ရမနဲ့ဒုက္ခလည်းကြပြန်ပြီတော့အဲ့တော့ဆိုလိုတာအတင်းငင်းတဲ့စိတ်ဟာအတင်းငင်းတဲ့စိတ်ဟာဥပါဒ်နော်အဲ့ဒါငါမမဟုတ်ပဲငါမမဟုတ်ပဲဆိုတော့ဟုတ်တယ်အိုင်ဒီယာတော့ငါမဟုတ်ဘူးငါကတတ်တတ်ကြီးလို့ဖြစ်နေနော်အဲ့ရုပ်ရုပ်ရင်ထဲမှာအမြင်နေရှင်းနိုင်ဖို့သဘောတွေပေါက်နိုင်ဖို့ဟာကိုစဉ်စူးစမ်းကြည့်တော့ဒီလိုပြောလိုက်တဲ့အခါမှာဒီလိုပြောတဲ့အရာတွေစားရနာနံကောင်းပြီစားနေတာရုပ်ဆိုတော့ဒီပင်စက်ခန္ဓာ၅ပါးဒီတစ်ခုချင်းခွဲထုတ်လို့ရတဲ့တရားမဟုတ်ဘူးအဲ့ဒါလားလေဦးတို့နော်မြတ်စွာဘုရားရဲ့ဒေသနာတော်တွေဦးစဉ်တို့လေ့လာကြပါဒီပင်ဆက်ခန္ဓာပင်ဆက်ခန္ဓာအနေနဲ့ပဲထားတယ်ခန္ဓာစဘေကွေတေသတာမိပင်စုပါရဏခန္ဓာစတန်သုနာထမနတိကရောထဘေကွေရံတို့ခန္ဓာစပင်ဆက်ခန္ဓာကာယဘုလောပင်စုပါရဏခန္ဓာစဘူဝရဏခန္ဓာ၅ပါးသက်ကာယဘုလောဒေသတာမိဟောပြီဟမ်တန်ထူရိယ၂ပါးဟုသုနာထကောင်းစွာကွဲပြောင်းအောင်ခလုံးမင်းနာထောင်ကြပါတော့ဘာသိတ်တာမိဟောပြီဟမ်ဆိုညဆောင်ပြဟောတယ်အဲ့လိုဟောတဲ့ဒေသနာတွေကတာယုတ်ပါဠိတော်ခန္ဓာဘက်ကတယုတ်ပါဠိတော်ခန္ဓာတော့အဲ့လိုသုတ်နေမှာအထင်ရှားခိုင်မှာညာကြီးညာကြီးသုတ်တယ်အဲ့လိုသုတ်နေအများကြီးရှိတဲ့ခါမှာအဲ့လိုဒေသနာတော်တွေမြောက်များစွာရှိတဲ့ခါမှာအဲ့လိုဒေသနာတွေရဲ့သဘောမှာမြတ်စွာဘုရားဟောတော်မူတော့အဲ့တော့အဲ့ဒီပင်သက်ခန္ဓာရဲ့ယုတ်တွေဝေဖန်ပြရူပခန္ဓာဝေဒနာခန္ဓာသိညာခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာဝေဖန်ပြဒါမှအဲ့ဒီဥပါဒ်နဲ့ခန္ဓာအဲ့ဒီပင်သက်ခန္ဓာ၅ပါးဝေဖန်တဲ့ခါမှာအဲ့ဒီပင်သက်ခန္ဓာ၅ပါးမှာကိလေသာဖြစ်ပါတယ်အာသောတရားယူစည်းပါတယ်ဥပါဒဏ်တွေဖြစ်ပါတယ်လို့မြတ်စွာဘုရားမဟုတ်အဲ့တော့ကတမေပင်စုပါရဏခန္ဓာဥပါဒခန္ဓာ၅ပါးပါလေဆိုရူပပါရဏခန္ဓာဝေဒနုပါရဏခန္ဓာသင်္ညုပါရဏခန္ဓာသင်္ခါရုပါရဏခန္ဓာဆိုပြီးတော့ရုပ်ရုပ်စိတ်ချုပ်သွားမှကျတော့တစ်မျိုးတစ်မျိုးဆက်တစ်မျိုးသောအမည်တွေဟောတာအတိဒါနာဂရပစ္စုပန္နဩလာရိကံဝါသုကုမံဝါဟိနံဝါပိတံဝါကြောက်ဝါနဲ့လည်းပြောလိုက်ရန်လူတွေတတိကေဝါအဲ့လိုဆက်တစ်မျိုးသောချင်းရအားဖြင့်အတိတ်အနာဂတ်ပစ္စုပန်အတွေ့အပြင်အကျံအနုအယုတ်အလတ်ယုံညာညံ့ညက်အနီးအဝေးဆက်တစ်မျိုးသောချင်းရအားဖြင့်ဟောဆက်တစ်မျိုးအမည်တွေဘလောက်ပြောပြောဓမ္မယုံပဲဓမ္မယရဏခေါ်ဟုတ်ပြီနော်ဓမ္မယရဏမနောဒွာရပါပဲအကုန်မဆုံးပါဘူးလားမှန်ပါပါရတရားကိုသိချမှတ်လားစိတ်တွေအားလုံးပဲမှာဖြစ်ရမှန်ပါပါဘာစိတ်တွေဟာကဲအပြင်ဟောထွက်လားမှန်ပါပါဘာလို့မှယောဂီတို့တရားတဲ့ခါမှာယောဂီတို့စိတ်ပြည့်နေတယ်စိတ်ကိုပြန်ထိန်းလို့သင်တာမကြဘူးလားကြားဘူးလားမှန်ပါပါအေးမှားတာပြည့်နေတဲ့စိတ်ကကုန်ပြီထိန်းနေနေနော်ဝိပဿနာတရားဆိုတာအဲ့လိုပိုင်ချနိုင်ဦးဇင်းဟောကြာပါတော့ဟောတော့ဒီလိုပဲကုရဲဦးဇင်းလေးတပါးသူကယောဂီတို့ယောဂီတို့စိတ်တွေသိမ့်ပြနေနေတဲ့စိတ်တွေကိုလည်းထိညာအောင်ဆိုတော့အဲ့ဒါဓမ္မစီရတယ်ပါဦးစင်းလာအောင်ညီကိုလိုလည်းရင်းနေပြန်လို့နဲ့စိတ်ဆိုတာဘယ်လိုပြန်လဲတော့ပြောစမ်းသူ့မေးတယ်
တော့မင်းရဲ့ပြောပြလဲတဲ့စိတ်ကဘယ်ကိုပြလဲတာလို့ဘယ်နာသွားပြလဲတာလို့မနောဓာရကအပြင်းမထွက်ဘူးဦးစင်းသေချာမှတ်ထားနော်ပြလဲတဲ့စိတ်ဥဒိစ္စလို့အပြင်းလဲပြလဲနဲ့ပြလဲနဲ့ဥဒိစ္စသဘောတည်းစိတ်မှာကပ်ဖြစ်တယ်အဲ့တော့မနောဓာရမှာပဲဖြစ်ရမနောဓာရရဲ့အပြင်းဥဒိစ္စနဲ့ရှင်တဲ့စိတ်ဟာအပြင်းကိုထွက်ရုံးထုံးတာရှိတာအပြင်းအိမ်ကိုပြန်လို့ရတယ်အခုယောဂီတွေရဲ့စိတ်ဟာယောဂီတွေရဲ့စိတ်ပြလဲနေတဲ့စိတ်မတည်ငြိမ်တဲ့စိတ်ဖြစ်တတ်တယ်အဲ့တော့သိဖို့လာလို့တော့ယောဂီတို့ပြောင်းနေတဲ့စိတ်ကလေးတချို့ကအိမ်ရောက်တယ်အတော်ရောက်တယ်တောင်ရောက်တယ်ဒီလိုဟောတာပေါ့ဗျာနော်ပြည့်နေအိမ်ရောက်တာမလို့အိမ်မပြန်ဘူးညီငယ်ဘူးကြားခဲ့ဘူးတာတွေကအုံနောက်ကမှတ်ထားလို့မနောဒွါရထင်တာဘူးယောဂီကဝေလေရှိသောစိတ်တွေ့တယ်ယူသောစိတ်အဲ့လိုစိတ်တွေကိုတလုံးသွင်းတယ်ပေါ့ဒါကိုမေတ္တာလေးပွားတယ်ပေါ့ဂုဏ်တော်လေးပွားတဲ့စိတ်လေးဖြစ်နေတယ်ပေါ့အဲ့ဒီမှာစိတ်ကအဲ့ပေါ်မှာမတည်တော့သက်ခါတက်ခါမပုတ်ပြေးနိုင်တော့ဝရိယကမတွန်းနိုင်တော့ဝရိယကအဲ့ပေါ်မှာလွတ်သွားတဲ့အခါမှာအတိတ်ကအာယုံကအုံတော်နဲ့မှတ်ထားအာယုံကမနောဒွါရကိုမေတ္တာပို့နေတဲ့အစားဝင်လေကိုခြူသောစိတ်တွေ့လို့ထူသောစိတ်ကလေးကိုနှလုံးသွင်းနေတဲ့အစားဘာပေါ်လာအောင်ဆိုတော့အတိတ်အာယုံပေါ်လာအဲ့ဒီအတိတ်အာယုံမနောဘောကြွားကြလာတဲ့ခါကျတော့အိမ်အာယုံထဲလာကားရှိရင်ကားအာယုံထဲလာသားရှိရင်သားအာယုံထဲလာသမီးရှိရင်သမီးအာယုံထဲလာအဲ့ထင်လာတဲ့အာယုံကြီးဖြစ်ပဲဖြစ်စေဖြစ်စေပြစ္ဆုတ်ပံခန္ဓာလို့ခေါ်ခွေးဟောင်လို့မရခွေးကိုက်လို့မရတဲ့ခန္ဓာလို့ခေါ်ไอ้ไอ้ขันธ์เอาไอ้ขันธ์เอามาสิทธิ์นี่อ่ะชื่อยอเออแล้วสิทธิ์ที่ได้ก็จะเปลี่ยนล้วนเนี่ยรู้ပြောတာပေါ့เปลี่ยนล้วนเนี่ยဆိုတာဟာเปลี่ยนล้วนเนี่ยဆိုရင်ဥဒိစ္စကိုဗုဒ္ဓအသုံးခဲ့เปลี่ยนล้วนเนี่ยဆိုတာဘာလဲเปลี่ยนล้วนเนี่ยဆိုတာစိတ်အပြင်ထွက်တာလားဆရာတော်ကြီးကပြောဟောတယ်စိတ်အပြင်ထွက်တယ်ပြန်ဖမ်းတယ်ဟာဘယ်နဲ့စိတ်အပြင်ထွက်ရမှာလို့စိတ်ကမနှောတော်ရပါဘယ်မှမတော်ဘူးငင်ငယ်ဘူးကြားခဲ့ဘူးလားမနှောတော်ရထင်တော့အဲ့ထင်လာတဲ့ဓမ္မယုံဒုက္ခသစ္စာကိုတော့ကအဝိဇ္ဇာကအရှိတည်းတကယ်ပါပဲတကယ်တည်းရည်ဒီနောက်ကလိုက်ပြီးတော့သမှုရတဲ့ဖွဲ့တာနှောင်းတာတဲတာချီနှောင်းတာပေါ့လွယ်လွယ်လေးပဲအဲ့လိုသိဖြစ်နေဆိုဩဒီပေါ်မှာဒီအာယုသားအာယုကတကယ်သားနေတယ်မရှိတဲ့တရားကိုဒီတရားလူတွေတရားကိုသားလို့ဝိဇ္ဇာကဖြစ်ပြီးတော့နောက်ပြောနောက်ကလိုက်နှောင်းဖွဲ့နေပါလားလို့သိရင်သမီးဦးလာပြီးလားလွယ်လွယ်လေးဓမ္မယုံသိဒါပေမဲ့ယနေ့အဲ့ကကျွန်တော်မင်းငါးစီတရားသိပြနေတယ်အိမ်ကြီးရောက်နေတယ်တရားရှုလို့မရဘူးစိတ်တွေညစ်ပါတယ်လေလို့တော့ဘယ်တရားပြောက်တာပေါ့ကိုယ်ကိုယ်ကိုလွတ်မြောက်ခွင့်ပေးတဲ့တရားကိုယ်ကိုမြင်အောင်ထင်အောင်ပြတဲ့တရားကိုအဲတော့တော့အဲ့ဒါပြည့်ညက်တည်းတရားမရှိခဲ့ဆိုသေရောယောဂီဒုက္ခလှလှတွေ့တော့တာပဲနော်အဲ့တော့ဆိုလိုတာဥစဉ်ပြည့်ညက်ဗြဟ္မကိုနေလည်ခင်ရှင်းမယ်အခုအတိတ်နဲ့ပြစ္ဆုတ်ကံဆက်ဆက်တော့ဒီမနေ့ခင်ဟောမယ်ဟောတော့ပြည့်ညက်ဆိုတာဘာလဲလို့ယောဂီတိတိကျကျသိသွားစီရပရမတ္ထတရားဘာလဲလို့တိတိကျကျသိသွားသစ္စာ၃ပါးရှိသစ္စာ၄ပါးဆိုတာခဏတောင်းအောင်နောက်လာနားလည်နေတာသစ္စာ၃မျိုးရှိသမုဒိသစ္စာပရမထသစ္စာအရိယသစ္စာဘယ်နှမျိုးရှိ၃မျိုးပါဟုတ်တယ်ပြောယူလားသမုဒိသစ္စာပရမထသစ္စာအရိယသစ္စာဟုတ်တယ်သမုဒိသစ္စာကိုလည်းမပေးအောင်ပရမထသစ္စာကိုလည်းဖိုင်းရှားနားလေရဟုတ်ပြီနော်သမုဒိသစ္စာကိုမပေးအောင်ပရမထသစ္စာကိုလည်းဖိုင်းရှားနားလေရအဲသမုဒိသစ္စာနဲ့ပရမထသမုဒိသစ္စာကိုမပေးဘဲပရမရသစ္စာတရားကိုပိုင်းခြားနားလည်သိမြင်ခဲ့ရင်အဲ့ပုဂ္ဂိုလ်ဒီအရိယသစ္စာကိုတက်လန်းနေ။ဟောပြီနော်။ယောဂီတို့ကနားလေရပါဘူး။သစ္စာ၄ပါးသည်သစ္စာ၄ပါးသည်သစ္စာ၄ပါးကပရမတရားမဟုတ်ပါဘူးအရိယသစ္စာပေါ့။ယုတ်ဟဲ့နာဟဲ့လို့ဒါပစ္စက္ခဏာဟဲ့ဒါဥပါဏခန္ဓာဒါဖြစ်ဖြစ်ယုတ်နာဒါအတိတ်ကကြောင်းကြောင်းရတဲ့အမိမွေးတဲ့ခန္ဓာအခုပြစ္ဆုတ်ပါပြစ္ဆဲခန္ဓာဘုဟုဆရာတော်စကားနဲ့ပြောရင်ပြစ္ဆုတ်ပါပြစ္ဆဲခန္ဓာအဲပြစ္ဆုတ်ပါပြစ္ဆဲခန္ဓာကိုနားလည်ရမယ်အဲ့လိုဟောတာကြီးကပရမတ်ကိုပရမတ်ကိုပိုင်းခြားပြီးတော့သိနေတယ်တို့ယူနားထောင်ရလားသိလဲသိသိရင်ဟောစရာကြီးလည်းများသိစရာကြီးလည်းများနော်ရအောင်တော့လိုက်ပေါ့နော်အေးအဲ့လိုပြောပြနားလေးကိုဆွင့်ပြီးတရားနာတော့ယောဂီတို့ဘယ်တော့ပြန်မလာပါတော့အေးယောဂီတို့လည်းတနာတာပဲမင်းတို့ကျောင်းခွင်းကြီးလည်းတနာတာကိုယ့်ကိုယ်လည်းတနာတာနော်အဲ့ဒါသစ္စာဘယ်လိုမျိုးပြောလိုက်တော့သမုဒိသစ္စာပရမတ္ထသစ္စာအရိယသစ္စာဟုတ်ပြီနော်သမုဒိသစ္စာကိုမပယ်မပရမရသစ္စာကိုပိုင်းခြားသိမှအရိယသစ္စာနယ်ကိုတက်လန်းတယ်။အရိယသစ္စာနယ်ကိုတက်လန်းပြီးဟဲ့ဆိုမှအယူစိတ်အနှမ်းစိတ်ပြောက်တယ်။အိတ်တာမစိယကုံနေခန်းတယ်။ဒိဋ္ဌိဝိသိကိစ္စအမြင့်ကျွတ်တယ်။သောတာပန်စဉ်ဧကံဖြစ်တယ်။
်သောတာပန်ဖြစ်တယ်ဆိုဘောလုံးဒီလိုမဟုတ်ဘူးမှန်သောအသိပညာနဲ့ဆုံးဖြတ်ချက်ပြပြသားသားရှာလိုက်တာဒုက္ခသစ္စာဟိုတိုင်းမှသာသိဒုက္ခသစ္စာကိုယ်ရောဉာဏ်နဲ့သဘောပေါက်တာလောကမှာဗရမယတင်လာလို့မြင်နေဆိုတော့အဲ့ဒါမျက်လုံးနဲ့မြင်တာမဟုတ်ဉာဏ်နဲ့တွေ့အေးအဲ့ဒါပြောပြတာနော်အဲ့လိုသဘောတရားတွေကိုသားရရပါမယ်တဲ့အဲ့တော့ယောဂီတို့ပထမဆုံးလေးစကားလေးပြောချင်တာကိုယ်စိတ်ကိုနှလုံးသားထဲမှာဒါကြောင့်မဟုတ်ဆိုရည်ကဒီမှာစကားလေးတွေကဘာပြောလဲဆိုတော့ညာတို့ဒကာမတို့ဒီမှာကြည့်ဒုက္ခသစ္စာဒီကဒုက္ခသစ္စာပေါ်လာတယ်ဒုက္ခသစ္စာရှုပ်တာကိုမသိသေးတဲ့ပုဂ္ဂိုလ်ကဒကာမတို့တဲ့သားကလေးပေါ်နေတယ်လို့ထင်တယ်သမီးလေးပေါ်နေတယ်ထင်တယ်မဟုတ်ဘူးလားတဲ့မှန်ပါဗျာသူကသားသမီးလုပ်နေတာခက်တယ်ဗျာမနှောတော်တာမှတင်လာတာဓမ္မယုံယုံတံကိုဓမ္မယုံယုံတံဖြစ်ပျက်ကိုတရံတူလေးပေါ်မှန်ရှိလူရတယ်လို့တရံတူလေးကိုမနှောတော်တာထင်လာတော့အဲ့ဒါကိုပဲတော့တရားလုပ်တဲ့လူကသားကလေးလို့ထင်တယ်စိတ်ကအိမ်ကျန်သွားတယ်လို့ထင်တယ်ညစိတ်ကတောရက်ကလည်းလာသူကတောရက်ပြန်သွားတယ်လို့ထင်တယ်အမှန်တရားမဟုတ်ဘူးဆရာတော်ကြီးပြောတဲ့ကဒုက္ခသစ္စာပေါ်တာတဲ့ဒုက္ခသစ္စာချုပ်ပြောက်သွားတာကိုမသိသေးတဲ့ပုဂ္ဂိုလ်ကတရားဓမ္မတို့သားကလေးပေါ်နေတယ်သမီးလေးပေါ်နေတယ်သူကသားသမီးလုံနေတာဖြစ်နေတာဒါဆိုယောဂီတို့ကဒီစာရည်တော့တွေ့ရင်တွေ့မှုပဲယောဂီတို့ကနှလုံးအိမ်မှာလဲဒီဥရဏခန္ဓာဆိုတဲ့မနောဒွာရပေါ်တဲ့သဘောကိုပြက်ပြက်သားသားသဘောမပေါက်သေးတော့အပြင်ကသားသမီးပြောတယ်တကယ်အပြင်ကသားသမီးအတင်းပယ်နေတော့အုတ်စိလာလေးကြီးဖြစ်ရောအပြင်မှာသားမရှိဘူးသမီးမရှိဘူးလင်းမရှိမယားမရှိအားလုံးယုံနိုင်ကြီးပဲလောက်ပြကုန်ရောလောက်ပြတော့ဟောရဟောရဘာပေါ်လာသူမဟုတ်ငါမဟုတ်အဲ့ဒါနာနဲ့ယုတ်နေဖြစ်ကုန်အဲ့ဒါအုတ်စိလာလေးကြီးဟောတသက်မှတသက်မှမသိမရှင်းမှနှလုံးသားထဲမှာအသေးထဲမှာတံပိုးရိုက်တယ်လို့ဆွဲထား။တော့ကိုဟောတဲ့တရားကိုနာထားတဲ့တရားအုတ်စိရာဒိဋ္ဌိဖြစ်နေတယ်လို့တခါတည်းမှာ။မှန်ပါဗျာ။အသေးဟောဗျာခင်ဗျာကိုမြတ်ပါ။မှန်ပါဗျာ။တော့ဒကာတော်ရဲ့ခမားတို့ဒီမှာကုသလို့လည်းပြောရတာအတော်ဝင်လေးပါလေ။တရားကိုသိနေရင်တော့ယောဂီတို့တင်းတော့တခါလေးရှေ့ရဟောတာတွေကအပြစ်ပြောသလိုများဖြစ်နေမလား။မှန်ပါဗျာ။အတော်ဟိုစဉ်းစားယူပါပါရဲ့နော်။မိမိတို့နှစ်သက်လက်ခံထားတဲ့အယူတွေကကိုယ်တိုင်ကိုယ်ပိုင်ညာနဲ့သိရတဲ့အခါမှာမားရင်မားတယ်လို့သိပြီးပြေတိုင်ပါစေ။မှန်တာတွေကိုလည်းယူထားတတ်ပါစေ။ဟုတ်ပြီနော်။သူမဟုတ်ငါမဟုတ်အဲ့ဒါနန္ဒရုပ်ဆိုတာတကယ်ရှိတဲ့သားသမီးလင်းနေမယားတွေယောက်ျားတွေမိန်းမတွေကဲဦးစီးခုပြောကြည့်ပါဦး။ဒီမှာမျိုးသီးအမျိုးသားယောဂီတွေဖိုက်ပင်ဆက်ခန္ဓာလောကမှာသမုဒိနယ်မှာအမှန်မရှိနေဘူးလားရှိနေလား။ရှိပါရဲ့ဗျာ။ဟုတ်ပါမျိုးသမီးယောဂီတွေအမှန်မရှိဘူးလားရှိနေလား။ရှိပါရဲ့ဗျာ။ဟောလင်းရှိတဲ့လူပါတယ်လင်းမရှိတဲ့လူပါတယ်လေလေရိုင်းနေလို့မထင်နဲ့ပေါ့နော်။ဒီကလင်းရှိရလူပါလေလင်းမရှိရလူပါလေ။အဲလင်းမရှိတာလင်းရှိတာတွေကိုအားလုံးအဲ့ဒါရုပ်နဲ့နာနေကြီးပဲလို့သွားပြောလို့။ဘာနေတော့သမုဒိသစ္စာနဲ့ဘာနေပါလဲ။ယောက်ျားမမှန်ဘူးလား။မှန်ပါဗျာ။မိန်းမမှန်ဘူးလား။မှန်ပါဗျာ။ယဟန်မမှန်ဘူးလား။မှန်ပါဗျာ။မှန်တာပေါ့။အဲကြောင့်ကံတိုင်းရဲ့ကျိုးကိုယုံကြည်တဲ့အခါမှာတရားကနာဘုရီတော်နာအိတ်တီရောနော်နတ်တိမာတာနတ်တိပိတာသမက္ခဏံသမဏဏံသမက္ခဏံသမဏဏံသမက္ခဏံအတူတကွအကျင့်သုံးရောက်သောသမဏဏံယဟန်ပုံနာတို့သည် sorry ယဟန်ပုံနာကိုယဟန်တို့သည်ယဟန်ချင်းယဟန်တို့သည်လောက၌ရှိနေတယ်ဆိုတော့နတ်တိမရှိဘူးလို့ယူတယ်ယဟန်မရှိဘူးကောင်းစွာကျင့်သုံးရတဲ့ယဟန်တို့လည်းမရှိဘူးနော်အဖေမရှိဘူးအမေမရှိဘူးနော်ကုသိုလ်ဆိုတာမရှိဘူးကုသိုလ်ရဲ့အကျိုးဆိုတာမရှိဘူးအဲ့လိုကြီးပြောကြဆိုကြပါလေတဲ့ယဟန်တို့လည်းအဲ့ဒါနတ်တိကဒိဋ္ဌိခေါ်တယ်တကယ်ရှိနေတဲ့လူတကယ်ရှိနေတဲ့ယောက်ျားမင်းမကိုငါပြားကထောက်ဖြက်ပြေဟုထုံးစံမရှိဘူးပဲထားပြောတာဒီမှာပါဠိတော်တွေထင်ရှားရှိတယ်ဒေသနာလေးစဉ်းစားတယ်ဦးဇင်းတို့သင်္ကန်းဝတ်ခါစားဦးဇင်းတို့လည်းစဉ်းစားတယ်လူမရှိဘာတော့လူမရှိဘာဒါရဘာတွေတော့ဦးဇင်းရင်လည်းစဉ်းစားတယ်ဟာလူပဲသက်သာမှာဦးဇင်းတို့စဉ်းစားလို့ဒါနဲ့တော့အဲ့လိုဟောတာဦးဇင်းတို့ကြားရဦးဇင်းတို့ကစရရကြောင်ပြောတော့ကြာကတွင်မလိုက်ဘူးဗျာအဲ့လိုတရားတွေတဲတဲ့ပြောတာတော့ကျုပ်စိတ်ကအဲ့ဒါပြောပြတယ်ဦးဇင်းတို့လည်းစဉ်းစားတယ်စဉ်ညုံတရားရှိတယ်ဟောတယ်လို့လူမြင်သားနဲ့လူမဟုတ်ဘူးပြောတယ်ခွေးမြင်သားနဲ့ခွေးမဟုတ်ဘူးပြောတယ်ဒါသမုဒိသစ္စာနဲ့ခွေးမြင်ခွေးလိုပဲသိမှာပေါ့လူမြင်တော့လူသိမှာပေါ့ယဟန်မြင်လို့ဘယ်နဲ့တော့လူမဟုတ်ဘူးလို့မြင်လိုက်ခဲ့ဟုတ်သွားအဲ့ယဟန်မဟုတ်ဘူးလို့မြင်သွားပြီအဲ့ဒါယုံနာမယ်အားလုံးလို့အဲ့လိုသွားလို့ရလားဒီလေလင်းရှိတဲ့မိန်းမကိုလင်းမရှိဘူးလို့လုပ်လို့ရတယ်။မရပါဘူး။ဒါသူ့ကာမပိုင်ယောက်ျားမရှိဘူးလားရှိလား။မရပါဘူး။ကြီးသားကားလိုက်ပြောလို့မရပါဘူး။အကုန်ပြောပြပါတော့ဒီကအဲ့ဒါဆိုလို့တော့ဘုန်းကြီးကမလုပ်တော့ဘူး။အပြောပြတာနားလေသေးတယ်နော်တော့။အခုတော့မဟုတ်ဘူးဝေးအဲ့လိုလေ။အဲ့တော့အဲ့ဒါတွေကအုတ်စေရာဒိဋ္ဌိဖြစ်တယ်။ဗာဒိဋ္ဌိဖြစ်နေတယ်။မရပါဘူး။
တကယ်ရှိတဲ့ယောက်ျားမိန်းမကိုပယ်ရင်ဗာရည်ပြီတကယ်ရှိတဲ့ဘုန်းကြီးဟန်းကိုပယ်ရင်ဒီအဲ့ဒါပယ်ကောင်းတဲ့နယ်လားမပယ်ကောင်းတဲ့နယ်လားဘယ်ခန္ဓာနယ်မှာမပယ်ကောင်းလို့ဘယ်ဆက်ခန္ဓာနယ်မှာမပယ်ကောင်းပြောဘယ်ခန္ဓာနယ်မှာမပယ်ကောင်းဘူးဟုတ်ပြီဖျားမရှိဘူးလားအဲ့ဒါရုံနိုင်ကြီးလားအဲ့ဒါရုံနိုင်ပြည့်ပြည့်ဆိုဟောမနေဖျားလည်းလုပ်ဖို့လို့ဟောလို့မောလေးသိချင်းတဲ့ကဘာသေးအသက်ကိုဆွတ်ပြီးဟောရတယ်ဖေဟာကျေးဇူးတင်ရမှာကောင်းလို့သူကဖေရပြိုင်လို့လို့ဖြစ်ရောက်ရဖို့ကိုဖေရပြိုင်ဖြစ်လို့ဖြစ်မှမသိဘူးအေးအဲ့တော့အပြိုင်လောက်တာဟိုသူလည်းလောက်ပါလည်းလောက်တာပေါ့အဲ့ဒါမျိုးဖြစ်နေတယ်အဲ့လိုမျိုးရုပ်ရုံတော့သတိထားပါဆိုတော့အဲ့လိုဖြစ်နေဘူးကြုံရတဲ့ခါမှာအဲ့တော့စားရင်လည်းစားနေတာကယုတ်သူမဟုတ်ငါမဟုတ်အဲ့ဒါနဲ့လည်းယုတ်သွားရင်လည်းနံသွားနေတာယုတ်သူမဟုတ်ငါမဟုတ်အဲ့ဒါနဲ့လည်းယုတ်ဟိုအဲ့တော့တရားထိုင်တော့ဘယ်လိုဟောတော့ဒကမကြီးဟိုတဲ့ယုတ်ရုပ်ဖောက်ပြန်နေတာတဘာဝပဲရုပ်ဖောက်ပြန်နေရောနာကအလိုမလိုက်နဲ့အလိုလိုက်လာလို့သန္တရာကြီးရှိလာတာနဲ့အောင်မယ်တော့ဟောတော့ဟောဒီလိုနေတဲ့တပုန်ကြီးအဲ့လိုမလုပ်ရဘူးဒီရုပ်ဖောက်ပြန်ဒီရုပ်ဖောက်ပြန်လို့ကဲသူဖောက်ပြန်တာကိုနာကအလိုမလိုက်နဲ့ဆိုတော့ဒီခန္ဓာဖောက်ပြန်နေစိတ်ဟုတ်စိတ်ကမပြရဘူးလားမပြရပါဘူးမပြရတာပေါ့အဲ့လိုဟောတဲ့ပုဂ္ဂိုလ်ကိုယ်တိုင်စိတ်ကမစင်ဘူးဟောတယ်မလားမလဲလေဖြားမှန်တာမှကြောက်လွန်းတော့ဟောမှာမစင်ပြောပြတာမြတ်စွာဘုရားကိုယ်တော်တိုင်ခေါင်းကဲ့ရဲ့စိတ်တောင်းတော့ပါလေနောက်ဆုံးဝင်းနေရှုပ်လို့တရားဟောတာတွေဘုရားလို့ထိုင်ရတယ်ဘုရားလို့ပြီးသွားတယ်ဘုရားတော့အစာဝင်းနေရှုပ်တယ်ဝင်းရှုပ်တော့ဒီဥကရည်သွားပြီးတော့အချောင်းဆိုးလာတွေကဝင်းရှုပ်လို့မတော်နည်းနည်းဘုရားရဲ့ဝင်းဝင်အရင်ရှူရတယ်ဝင်းလေးကိုနောက်ဝင်းသားသွားရဲ့ဆေးလည်းမတော့နဲ့ပေါ့နော်ဝင်းလေးကိုပုံမှန်လေးသွားရဲ့ဆေးကိုတော့ရည်လေးဝအောင်တော့ရုပ်ရည်ဝဲနော်အဲခန္ဓာဒုက္ခဆိုတာအဲ့လိုလေးလည်းဖြည့်ရှင်းတတ်တယ်ခန္ဓာဒုက္ခကဒုက္ခသစ္စာမဟုတ်ဘူးအဲသူ့ဒုက္ခငါဒုက္ခလေမိမိရဲ့ကိုယ်ပိုင်ဒုက္ခကိုမိမိရဲ့ကိုယ်ပိုင်ဒုက္ခကိုအများနဲ့ဆိုင်တဲ့အချိန်မင်းမှန်တဲ့ဒုက္ခသစ္စာနဲ့မရောနဲ့ဟုတ်တယ်မလားကျောင်းဆရာမှမဖြစ်တဲ့ဒုက္ခအကျောင်းသားမှမရှိဘူးဘုန်းကြီးမှဖြစ်တဲ့ဒုက္ခယောဂီမှမရှိဘူးအခုဥဏ္ဏနာမာလာမှဖြစ်တဲ့ဒုက္ခတရားဟောတဲ့ဘုန်းကြီးကျုပ်မှမရှိဘူးတရားဟောတဲ့ဘုန်းကြီးကျုပ်မှဖြစ်တဲ့ဒုက္ခဟိုမှာဥဏ္ဏနာမာလာမှမရှိဘူးအဲ့ဒါကျုပ်တို့ရဲ့တူးဆိုင်နော်ကိုယ်ပိုင်ဒုက္ခတွေကိစ္စဖြစ်နေတဲ့လူမှဖြစ်တဲ့ဒုက္ခအဲ့တော့ကိစ္စဖြစ်နေလို့ပြောပြီမလေးရုပ်တည်ရှိတော့ဘုရားပြောတဲ့ဒုက္ခသစ္စာကြီးမှတ်လိုက်တာသူကပြောနေတယ်သူ့ဘာကိစ္စဖြစ်လို့ဖြစ်ကိစ္စယောဂဖြစ်ရင်ရောဒုက္ခဆင်းရဲတွေဖြစ်တာပါကရဒုက္ခကြီးဘာဒုက္ခကြီးဒီပါကရဒုက္ခဆိုဒုက္ခသစ္စာလို့ပြီးဘုရားပြောတာမှတ်လိုက်တာခန္ဓာကိုယ်ကြီးကဒုက္ခသစ္စာကြီးဆိုတာမသွားနိုင်မလာနိုင်တော့မှမထားနိုင်မပြုတ်နိုင်တော့မှနေကောင်းနေတော့ကတော့အေးအဲ့လိုမျိုးပေါ့ထားလိုက်အောင်ခဏတော့အဲ့ဒီခန္ဓာကိုယ်ကြီးကအဲ့လိုထင်တဲ့ခါကျတော့ကဲအဲ့ကိစ္စယောဂကကိစ္စဖြစ်တဲ့လူမှသာလေဒုက္ခမရှိဘူးလားရှိတာကိစ္စမဖြစ်တဲ့လူမှကိစ္စဖြစ်တဲ့လူလိုဒုက္ခမျိုးလူတိုင်းအတွက်မှန်လားလူတိုင်းအတွက်မမှန်တဲ့တော့ तू ကဒုက္ခသစ္စာလို့ပြောတာမှန်ပါ့မလားအဲ့တော့တခြားလားကိစ္စဖြစ်တဲ့လူမှဖြစ်တဲ့ဒုက္ခကသူ့ရဲ့ကိုယ်ပိုင်ဒုက္ခကိုအများနဲ့မဆိုင်မဲနဲ့ဒုက္ခသစ္စာသွားပွဲလို့ဟေးခုကအများနဲ့မဆိုင်တဲ့ကိုယ်ပိုင်ဒုက္ခတွေကိုဒုက္ခသစ္စာလောက်ရှုအဲ့လိုတွေလုတ်ပြောနေရတဲ့တောင်လို့မြတ်စွာဘုရားရဲ့သာနာသည်ဖြောင်းွယ်နေတရားွယ်တယ်ခေါ့ဟုတ်ပြီနော်တကယ်ရှိတဲ့ယောက်ျားမိန်းမကိုသူတို့ညာတို့တတော်တတ္တသတတော်ချင်းရှားရှိတော်တတ္တသတ္တဝါဤဝိနာတံကင်းခြင်းကိုဝိဘုံပျောက်ရှင်းကိုဩစေတံကင်းခြင်းကိုပြတ်ရှင်းကိုပြောမယ်သုံးလုံးနော်တတော်ချင်းရှားရှိတော်တတ္တသတတဝါဤဩစေရန်ပြတ်ရှင်းကိုဝိနာသံကင်းခြင်းကိုဝိဘဝမဖြစ်ရှင်းကိုနာပညာပင်တိငါဘုရားအရှင်သူတို့ဟာနာပညာပင်တိပညာသမတ်ရှင်မရှိဘူးစာပေမှာရှိတယ်ဩကလာဝဇနဘုတ်တိုင်းမှာနေကြတယ်ဝတ္တပင်ညာလို့ခေါ်တဲ့နတ္ထိကဝါဒအဖေမရှိအမေမရှိယောက်ျားမရှိမိန်းမမရှိလို့အကုသိုလ်ကျိုးမရှိအကုသိုလ်ကျိုးမရှိလို့ယူရတယ်ဝတ္တပင်ညာလို့ခေါ်တဲ့ကိုပြမောင်ကြီးအဲဝိသဗေညဥက္ကလာဇနဘုံမှာနေကြတဲ့အိန္ဒိယတိုင်းဥက္ကလာဘဇနဘုံအဲဇနဘုံမှာနေကြတဲ့ဝိသဗေညဆိုတဲ့နတ္ထိကဝါဒသမားတွေကတော့သူတစ်ပါးတွေကဲ့ရမှာကြောက်လို့လူမရှိနတ်မရှိဖေမရှိမေမရှိစားရတဲ့သွားနေတာရုပ်လို့ဟော်ယုံယော်ယုံမရှိဘူးဒေသနာတွေဒေသနာတွေဒေသနာတင်ရှားရှိပါတယ်ဒေသနာတွေကိုဂယုမပြုတော့အဲယောဂီတို့တနာတယ်အဲ့တော့ပါဠိတော်ကပါပြလဲတတောတတ္တတတောထင်ရှားရှိသောတတ္တတတ္တဝါဤဝိနာသံကင်းခြင်းကိုဝိဘဝံမဖြစ်ရှင်းကိုဩစေရံပြတ်ရှင်းကို
ယောက်ျားမိန်းမပုဂ္ဂိုလ်တ attva ထင်ရှားကြည့်တဲ့ထိုက်ပင်ဆက်ခန္ဓာနဲ့အမေမွေးတဲ့ခန္ဓာနဲ့အတိတ်ကကံကြောင့်ဖြစ်ပေါ်လာတဲ့ကံမျိုးစကြောင့်ဖြစ်ပေါ်လာတဲ့ခြေစခေါင်းဆုံးအချိန်40 50စီးတဲ့တလုံးလုံးလေးရရနဲ့ပြုပြင်ရတဲ့ဒုက္ခခန္ဓာကိုယောက်ျားမရှိမိန်းမရှိလူမရှိနတ်မရှိတ attva ဆိုတာမရှိလို့နာပညာပင်ဤငါတရားရှင်သူတို့ကအရင်တော့လည်းမပြည့်ညတ်ဘူးမပြောဆိုဘူးမဟုတ်ဘူးနောက်မှပွင့်မဲ့ဘုရားလည်းရတယ်ဘယ်တော့မှဟောမှာမဟုတ်ဘူးလေဗျာပါဠိတော်ကယောက်ျားလူရှိပါရဲ့နော်အေးယောက်ျားလေးအမျိုးသမီးတွေကမလေးသားလေးသမီးလေးဘယ်နေမှာတော့ပင်ဆက်ခန္ဓာကာယနဲ့မှာပယ်လို့ရမှာပါအိမ်မှာသားလေးမရှိဘူးလားရှိလားအဲသားလေးမလိမ္မာရင်လိမ္မာအောင်မဆုံးပါဘူးလားငေါ့ဆရာရှိမငေါ့ပါဘူးလားအဲ့ဒါတရားစကားပြလာပြီကဒေါသဖြစ်နေလိမ့်မယ်တမီးမငေါ့တော့ငါဒေါသဖြစ်နေလိမ့်မယ်လို့အပြစ်တင်ခံမှာကြောက်လို့ဆိုတဲ့စုံနေတဲ့ဥပါဒဏ်အဲ့ဥပဒါကတရားသမားလို့ငါအခုမှတရားစကားပြောလာတာဒီသားမတော်တာလုပ်နေတယ်အေးဒီဥပ္ပခါပြုတ်မယ်ဥပ္ပခါပြုတ်မယ်ဆိုတော့သားအဖို့ဆိုးယူလိမ္မာအောင်ဆုံးမမယ်ရယူမလိမ္မာအောင်ဆုံးမတော့အဲ့တော့သားသမီးကိုတော်တဲ့တော်ဆုံးမမယ်ရယူတော်တဲ့တော်မလုံးတော့အပြင်မှာသားသမီးဆိုရင်လောဘဒေါသလို့ခင်မာကြောက်ပြီးတော့ကုန်နေရောအဲ့ဒါကိုဥပ္ပခါဝိပဿနာသမားလို့ကိုယ့်ကိုခင်မာလေရောလောကတုတေယတုတေကြောင့်ကြီးဝါကြီးဝါရောက်နေအကုန်ပြက်စီးပါလေရောကိုယ်လည်းဘာမှမဖြစ်ကိုကအပြင်သားသမီးလည်းဘာမှမဖြစ်ကြာလေမွဲနေဖြစ်ကုန်ရောကြာလေသိတရားရဲ့လူမျိုးဖြစ်တာရောကြာတော့အကုန်ရောအတော့သူများပြောတာကြည့်ညုံကတော့သင်တို့ကိုယ်တိုင်ကိုယ်ပိုင်ညာဖြစ်စီဖို့တရားကိုဟောပါတယ်ယောဂီတို့ကိုယ်တိုင်ကိုယ်ပိုင်ညာတွေဖြစ်စီဖို့တရားဟောပါတယ်အိမ်မှာရှိတဲ့သားပြီးမဆုံးမအောင်လားဆုံးပါပါဘုရားရသော်ဘုရားရှင်ကိုယ်တိုင်သားသားလေးမှာယဟန်နေမဟုတ်တာလို့လည်းမှာမောဃပုရိသတုတ်ဆအရှိဒီသောယောက်ျားသင်ကိုငါဘယ်တော့ဒီလိုဟောလို့တော့သင်ကိုဟောတာယဟန်နေဟောတာဘယ်တော့ကြားဘူးလို့သင်ကအဲ့လိုကြီးပြောနေရတော့ပြောစမ်းဘုရားကိုယ်တိုင်ပြောတဲ့စကားလေးဘုရားမမောအောင်လားမေတ္တာနဲ့ဗုဒ္ဓမြတ်စွာအောင်သိဟာအောင်ငိမ့်ရောက်ကပါပါနဲ့ကြည်လုံးရပုတ်ဘူးနော်ထင်နေလားဘုရားဆိုရင်မရိမေတ္တာလေးနဲ့မရိနုနုရွရွလေးဘယ်ဘုရားခင်ဗျာအတော်တော့ရောက်တာခင်ဗျားတို့ဘုန်းကြီးဥမတတိယလောကညမကြီးကဟိုကျုပ်သိတယ်ကျုပ်နဲ့ညလို့17နှစ်လောက်မှ17နှစ်လောက်မှအိတ်တာနော်မရိဘူးဩတကယ်ပုတ်ဘူးပဲကျုပ်တော့နော်သူကြည်ပြီးတော့ဩကိုရှင်နဲ့ဆိုတော့ကျုပ်လက်ဒီလိုပါပဲအချောင်းမှာယဟန်ကြီး50လောက်မွေးတာအတူလိုကြီးတော့မများဘူးပေါ့ဗျာယောဂီယောဂီမရှိပါဘူးယဟန်နေမွေးတာအတော်တော်မိဖို့ကြောင့်အစားအတော်တော်ဘယူးဆက်ရပါ့။ဩဒီဘုန်းကြီးမိဖို့ကြောင့်သူလည်းပြေးလိုက်ကြည့်ရင်လည်းဒါမေတ္တာလေးကြီးဗျ။အဲ့ဒါအဲ့ဒါပြောရဆိုပါလေ။အဲ့တော့ဖခင်ဖခင်ကအဲ့လိုယဟန်တော်ကိုငေါက်လိုက်။ငေါက်လိုက်တဲ့အခါမှာမြတ်စွာဘုရားဒေါသကထွက်နေတယ်လို့ယဟန်ကြီးကပြန်ပြောလာ။အေးအဲ့ဒါဒေါသနေနဲ့မြတ်စွာဘုရားစိတ်ရှိမှာဟိုက်မနောဒေါသမှာထဲဓမ္မယုံဥပါဒနဲ့ခန္ဓာပေါ်မှာဒိဋ္ဌိတဏမာနကင်းပြီလား။နော်အပြင်မှာမလိမ္မာတဲ့လူငေါက်ဆုံးမကြာရှိငေါက်ဆုံးမချော့ဆုံးမှလာချင်းချော့ဆုံးမှဟုတ်ပြီနော်အဲ့တော့ကဲဒကာမတွေကပုံသိသမင်းတို့လုံးတည်တဲ့ခါမှာရေကြီးထဲထားလာဟဲ့သမင်းကျက်တယ်ဆိုပြောဟင်ကျက်လားစားလို့ရလားမရပါဘူးအဲ့ဒါရေမထဲနဲ့ဟဲ့သမင်းတို့သမင်းစံနေခဲ့ပြီးတော့မီးကြီးထုံးမရဘူးဒါဆိုလို့ရင်အဲ့ပါရေလေးထဲမီးလေးထိုးရေရောမီးရောအစုံပါမှအဲ့သမင်းတို့တို့လုံးမနှက်ဘူးလားနှက်တာလားစားမဖြစ်ဘူးလားစားပြည့်လားမတော်တော့မှရေထဲထားပြီးမိထိုးထားအောင်နဲ့ခမင်းဖြစ်လာပါမလားညံလေးနဲ့လက်မနဲ့ကြည့်ပြီးတော့မမွေရဘူးလားမွေရတယ်မွေရတယ်အဲ့လိုပဲယောဂီတို့အပြင်မှာရှိတဲ့ပုပ်ကိုတတ်တော်တယောက်မိုက်နေတာအမှန်မသိတာကောင်းဖို့အတွက်ရေတလက်မိတလက်ထိုးလာခဲ့ရတယ်ဖရာအေးယဟန်နဲ့မလိမ္မာရင်ငေါ့ရတယ်မောကအရှင်ကြီးသောတုတ်ဆယောက်ျားလကားကောင်းလို့ပြောရတယ်နော်မက်ဖို့မှအရှင်ကြီးဖြစ်သောယောက်ျားစာပြီးမှယောက်ကြီးလို့လားတင့်ဟောငါဘယ်တော့ဒီလိုခေါ်လို့နော်အတိတ်နဲ့တခါတော့ဆက်တယ်နော်တံဃာတွေအသာတာတိဆိုတာရှိတာတိယဟန်ဆိုတာအမြတ်စွာဘုရားကွာတဲ့အခုအတိတ်ကနေပြီးတော့အခုဟိုးသူ့မိတာယဟန်ဘွားရဲ့ပါရမီဖြစ်လာတာအခုဘုရားဖြစ်လာတယ်တဲ့အဲ့လိုဖြစ်လာတာဟာတဲ့အတိတ်ကဝိညာဉ်လေးကခန္ဓာဟောင်းကိုစွန့်ပြီးတော့တဲ့ခန္ဓာအစ်တဲ့ကိုဝဲလာတာဝိညာဉ်လေးချွေလာတာတဲ့အဲ့လိုသူကရှောက်ဟောတာရှောက်တော့ဘုရားဟာဟဲ့ဘလောက်လျော်တော့ဟဲ့တံဃာတွေအသာဒါအောင်မင်းအဲ့လိုသူကဘေးကိုခေါ်ပြောတာမင်းတော့ဟုတ်တယ်ကောင်ပဲကွာဒီသမောင်မင်းအဲ့ဝိညာဉ်ချွေလိုက်လို့ငါဘယ်တော့ဟောလို့ပြောစမ်းဆောင်ပြောစမ်းရအောင်ပြောစမ်းမင်းဘယ်တော့ငါဟောလို့မောကအရှင်းဒီတော့တုံ့စအလကားကောင်ဟဲ့အလကားကောင်မင်းဘယ်တော့ငါဟောပြောစမ်းဟဲ့အလကားကောင်ရဲ့မင်းငါဘယ်တော့ဟောလို့တော့အဲ့လိုပြောပါ့မလားအဲဘယ်ရောက်တော့တင်းတင်းပြောရတာတော့အိမ်မှာသားမိဆိုတော့ဟဲ့ဟောမင်းဘယ်လိုလဲလုံးမလားမင်းဒီလုံးတွေစက်လုံးတွေမှာပြောအဲ့လိုမပြောရဘူးလားသားရေမင်းဒီလိုတွေစက်လုံးတွေဟုတ်မလားဟင်ရလားကျားတော်ကလေပြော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 လေးပြောတော့သိကြိုက်
ခင်ဗျားတို့ကြိုက်တာမဟုတ်ဘူးထဲကတဏှာအကြိုက်ပြောရပြောလေးကပြောကြည့်ပါပြောရပြောလေးပြောတဏှာသိနေတတ်တာခလီတရားဟောတာနော်ငြင်းသာသာလေးပြောရပြောချိုးတရားစကားလေးဆိုဦးလေးတို့ပဲတငယ်ကြီးတွေပါယောဂီတို့ဖြီးဖြီးလေးလားတိတ်တိတ်လေးလားသာရရရလူလေးပြောတာအမလေးတရားချုပ်ကမင်းတို့နော်မင်းတို့တောလုံးတောင်လုံးတွေမလုပ်လဲတငယ်ကြီးနေဆိုတော့ပါတော့သမားကြီးကအဲမင်းတို့ကမလုပ်ပါနဲ့ဟိုကယောဂီဘာမှမသိအောင်မသိအောင်ဟောပါကွာဟေးကွာအဲလိုနေမင်းတို့တန်လေးလိုးလိုးလေးနေမင်းတို့ယောဂီကိုရှင်းတာတွေမေတ္တာတွေသွားရှင်းတာလို့ဘာလို့မင်းသွားယူဖမ်းပါနဲ့ကွာပြောတယ်သူကပြောင်းပြောတာနော်မလုပ်ပါနဲ့သိအောင်လုပ်ပါယောဂီဖြည်းဖြည်းလမ်းတော့တူတူပြောတော့အေးဟိုဆရာတော့ဟိုဆရာတော့အော်ပါမှန်းလေအေးယောယောအေးဒီကကြီးတူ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 အဲလိုပြောမှန်းလေအဲ့ဒါပြောစရာရှိဒီလိုပဲပြောရမှာပေါ့အဲ့တော့ယောဂီတို့ဆင်ញံလျှောက်တယ်ဆိုရင်ဟာဒီလိုလေးပဲဘာသိပဲမရှိတာအဲ့ဒါလေးလျှောက်ပြီးတော့ယောဂီရတဲ့အတိုင်းตายရနေရောသေကုန်ရောမလုတဲ့နဲ့လုတ်တယ်နော်အဲ့တော့မြတ်စွာဘုရားဟာအဲ့လိုသံဃာတွေသံဃာတွေသာတိရတာဝိညာဉ်ကပြောင်းနေတယ်နောက်ဆုံးတော့ဘုရားဖြစ်တာဒီဘဝမှာဝိညာဉ်ကရှုပ်လက်တာသူကဒီလိုဟောတယ်အဲ့လိုဟောတာဘောဂပုရိသတုတ်စာလကားကောင်လို့ပြောရတယ်နော်ဒါကြောင့်မြတ်စွာဘုရားဒီတတော်တတ္တသအဲ့ဝိညာဉ်ပြောင်းတာမဟုတ်ဘူးမပြောင်းမဲ့ကံရဲ့အကျိုးတွေကဘဝတစ်ခုဘယ်လိုအကျိုးပေးလဲသိဖို့မလိုလားလို့လားမှန်ပါဗျာယောဂီဆိုတာဆိုရရာနော်အဲ့တော့ဘုန်းကြီးနဲ့လည်းဆိုပြပါမယ်မူလတရားဆိုဒီမှာဝိဇ္ဇာနဲ့တဏှာသစ္စာတစ်ခုဆိုဒီမှာသိကြောသမုဒယသစ္စာပြည့်စုံအဲ့ဒီလိုသင်တာပေါ့အဲ့တော့ဘာလဲဘာရောအသက်သုံးပါနော်အတိတ်ကြောင့်တက္ကရာနဲ့ပြည့်စုံပါအကျိုးဝိညာဉ်တစ္စတော့လူတိုင်းသိတာပေါ့ဟာစက်ပုံပြောပြစမ်းပါစက်ပုံအေးဘလို့စက်စက်ဖြစ်နေဆိုပြောဟေးတို့နားတော်မလို့အေးဘလို့စက်စက်ဖြစ်တာတော့ဟေးဟာအကြောင်းရှိလို့အကျိုးရှိတာတော့သိတာပေါ့ဘလို့အကြောင်းအဲ့အစိတ်အကြောင်းကပြစ်စုတ်ပါဘူးဘလို့စက်စက်ဖြစ်တာတော့ပြောအခုတဏှာတွေတာတိတွေကဝိညာဉ်ရွှေ့တယ်ရုပ်နာရွှေ့ရလို့ယူနေလို့ဘုရားကောင်းပါပြီကဲအတိတ်ကပြုတ်တဲ့ကံတွေကဘုရားကဘလို့စက်စက်ဖြစ်လို့ပြောဘာမှဖြစ်ဘူးလို့ယူနေအောင်စေတာအတိတ်ကကံတွေကဒီဘက်ကိုချွေလာပြောင်းလာယူရင်တတရဆိုတာဆက်မတတရဒိဋ္ဌိဆိုတာပြောအားလုံးပြောတတရဒိဋ္ဌိဆိုတာဆက်မပါဘူးဗျာဒီဆက်မဥစ္စေတာဒိဋ္ဌိဆိုတာဖြတ်မဥစ္စေတာဒိဋ္ဌိဆိုတာယောဂီတို့လွယ်လွယ်လေးမှတ်ထားအဲ့ဒါရှင်းရသူတော်ကောင်းတွေရဲ့စကားလွယ်အောင်ပြောခဲ့တာဥစ္စေတာဒိဋ္ဌိဆိုတာဖြတ်မတတရဒိဋ္ဌိဆိုတာဆက်မပါဘူးဗျာအဲ့အမှန်တစ်ခုရှိနေလို့ရှိရင်တတ္တရောက်မှာဒိဋ္ဌိရှိတယ်မရဘူးဟုတ်ပြီမလားအဲ့တော့အဲ့လိုကြီးပြောရဆိုရရှိတယ်ဒါဆိုရင်ကယောဂီတို့မေးကြည့်ပါမယ်ပုဂ္ဂိုလ်တ attva ကြီးတတော်ထင်ရှားကြီးတော်တ attva တတ္တသတ္တဝါကြီးဝိသသာကင်းခြင်းကိုဝိဘုံမပြည့်ရှင်းကိုဩစေတံပြည့်ရှင်းကိုနပညာပင်တိငါဗျာရှင်စုစုတို့ဒီမပြည့်ညက်ပါဘူးအဲ့တော့ရှားသောအင်ညတ်တာဒိဋ္ဌိတွေမြတ်စွာဘုရားနဲ့ခင်ပြိုင်တခြားသောဒိဋ္ဌိတွေခိုင်းဆရာကြီးတွေရှိအဲ့ဆရာကြီးကဘာပြောဆိုမြတ်စွာဘုရားပုဂ္ဂိုလ်တ attva ယောက်ျားမိန်းမလို့ဆွဲပြရမရှိဘူးလို့ဟောတဲ့အခါမှာသူတို့ကဒီပင်ဆက်ခန္ဓာကိုဟောတယ်လို့ထင်ပြီးတော့အမေမွေးရဲ့ခန္ဓာဟောတယ်လို့ဒီတရားသေးသေးကဘယ်လိုပြောလဲ။ချင်းကြီးဂေါရမကွာ။လောကကြီးကပုဂ္ဂိုလ်တ attva ကိုဖြောက်ပြက်နေတဲ့ပုဂ္ဂိုလ်လို့တခါဆွဆွဲပြန်ရော။ဟုတ်ပြီနော်။မြတ်စွာဘုရားကနာပုရိသောနာအိဒီယောနာပုဂ္ဂလောနေတ္တနေဇီဝတဘာဝလို့ဟောတယ်။ပုဂ္ဂိုလ်တ attva ယောက်ျားမိန်းမမရှိလို့မြတ်စွာဘုရားဟောတော်မူတဲ့တကားရော။တကယ်တင်ရှားမရှိဘူးလားရှိလား။တခါတကယ်တင်ရှားရှိတဲ့ပုဂ္ဂိုလ်တ attva ကိုဖြောက်ပြက်ရောမရှိဘူးလို့ဟောတဲ့တကားရောမရှိဘူးလားရှိလား။စကားနှမျိုးမရှိဘူးလားရှိတာအဲ့ဒါနားလေရပါဠိတော်ကြီးမှာတဏှာနဲ့ပါတာကိုသူ့နေရာနဲ့သူတချို့ကမူလပါဒသာတချို့ကတန်ရုပ်အဲ့လိုသွားတာအဲ့စာဒါကြောင့်စာကြီးကိုသွားနေဦးစေတပါးနဲ့ပြောတယ်ဒီကြောင့်ဦးစေတပါးနဲ့ဘာပြောလဲဆိုစာကြီးမခက်စာညိခက်တယ်လို့စာပေကိုလေးလာတဲ့ခါမှာစာကြီးတာလွဲတယ်စာကိုညိပြီးယူတာခက်တယ်နော်အဲ့တော့စာညိရတယ်လို့ဖိကဖတ်ရဆရာမားတွေဟောတာကိုနားတော်ရင်ညိပြီးတော့နားတော်တာကိုကညိတတ်တော့မှဟောလိုက်တဲ့ခါမှာကိုယ်ကဓမ္မစာရီပဲဖတ်နိုင်ပါလေတရားကိုပြိကတ်ဆိုသူဘာနာရဲပါလေကိုကအဲ့လိုလေ့လာပြီးဆရာသမားကြီးပြောတော့သေချာနာရဲအောင်လေ့လာပြီးတော့မှအဲ့ဒီကဓမ္မကိုကိုသိပြီးကမှသိတယ်လို့ပြောရတာကြားဘူးတဲ့စကားလေးကိုယူပြီးတော့ဟောရှာလိုက်လို့ရပါမလားအဲ့ဒါတာဝန်မကျေတာအဲ့ဒါတသက်သက်သူများရဲ့စိတ်ကိုအစိတ်ခတ်တာမလုပ်ရဘူးဒီစကားကတရားဓမ္မကိုဘုန်းကြီးတပါးဟောသွားတယ်ပေါ့တပါးကြီးကအကျော်ကဟောတော့ဒီစကားလုံးလေးကိုလူကကြိုက်တယ်သဘောကျတော့နောက်ဓမ္မဂရိကအဲ့ဒါကိုယူပြီးဟောတယ်အဲ့တော့ဟောတဲ့အခါကျတော့ကဲကိုကိုယ်တိုင်လည်းမသိဒီစကားလူကြိုက်တယ်ဆိုပြီးဟောလိုက်တဲ့အခါကျတော့ယောဂီနှစ်နာသွားတော့ဘူးအဲ့တော့ဒုစရာရောက်တော့ဟာသူများနှလုံးသားကိုမဝါရပါဘူးအစိတ်မခတ်ပါနဲ့ကွာနော်ဘယ်သူများအုံတော့ကိုအစိတ်မခတ်ပါနဲ့သူများအုံတော့ကိုအစိတ်ကတ်လိုက်တော့အတိတ်ကမှားသွားပြီးနှလုံးသားမှာမီးလောင်တယ်ကွာ
နော်မင်းတို့တူသောအကျိုးပေးကုန်လိုက်မယ်နော်တရားကိုသိပြီမလားရောင်းလုံးတော့ဝါဒတာမလုံးနဲ့အဲ့လိုပြောတာရုပ်ယူလည်းမယုံနဲ့မဝါနဲ့တိကျအောင်လို့ကိုယ်တိုင်ကိုယ်ပိုင်ညာနဲ့ဆုံးဖြတ်သေချာလို့စိတ်ကလွတ်လပ်ရမယ်ပေါ်ပါမယ်ငြိမ်းချမ်းရရက်စွာပြတဲ့တရားကြီးင့်လည်ချမ်းသာနာလည်ချမ်းသာချမ်းသာမြတ်မှအင်းနိုင်မှပက္ခာဒဂုံတော်နဲ့ကိုက်ညာတရားင့်လည်ချမ်းသာနာလည်ချမ်းသာကြိုက်လို့လုံးလုံးလည်ချမ်းသာတဲ့တရားမှန်ရင်အဲ့ဒါပြောပြကိုယ်စင်းရဲမရှိဘူးစိတ်စင်းရဲမရှိဘူးကြိုက်ပြီးသင်လို့ရတာမဟုတ်ဘူးဒါကြောင့်မလို့ခန္ဓာကိုယ်ပေါက်ပြန်တယ်ရုပ်စွာပေါက်ပြန်တာပဲနာကလိုမလိုက်နဲ့လောက်ဆရာရှိတာလို့ယောဂီကိုဒီယုံကြည်လိုလိုက်နေတော့တရားမပြောဘူးလေဒီကြိုက်ဒီယုတ်လိုမလိုက်ထားတယ်ပြီးပြီပေါ့ကွာအသပြပြီးတာပဲလည်းပဲပြီးပြီးမြန်မြန်အေးတာပေါ့ဒီယုတ်လိုမလိုက်နေတယ်ဒီယုတ်ခရားတော်မှာဆေးကူရပါတယ်လို့ဆိုနေဝင်းရှုပ်တော့မယ်သွားအနန္တကဘုရားဝင်းရှုပ်နေလို့ပြောစာပေမှာမရဆမင်းဒေါသလို့တော့ပြောတာဆမင်းဒေါသဖြစ်နေတယ်ကိလေသာဒေါသမဟုတ်ဘူးနော်အစောနာပြောလို့ကမေဟိုးတစ်လုံးရှက်တယ်လို့ရေထဲထည့်ရတယ်မီးလဲထိုးရတယ်ဒါတော့မှရင်းနဲ့မင်းနဲ့ရင်းပြီးညာလေးနဲ့ကြည့်ပြီးမမွေရဘူးလားမွေရတယ်မွေရတယ်အဲ့တော့ဆိုလိုတာကသမေဟိုးတစ်လုံးချက်ဆိုရက်စွာပြချော့ပေါ်ပြီးသုံးမမယ်လို့ချော့ပေါ်ပြီးမသုံးမဘူးလားမသုံးပါဘူးငေါ့မှရမယ်လို့မငေါ့ရဘူးလားငေါ့ရတယ်အဲ့လိုလုပ်နေရရင်ရက်စွာပြတပတ်သားကိုမုန်းလို့လားမဟုတ်ဘူးအဲ့တော့ပြောမှရမယ်ပုဂ္ဂိုလ်ပြောရတာဟုတ်တယ်မလားဒီခါလေးမှလွားမောင်းလို့ပဲဒီချိန်လေးနဲ့ဟဲ့ကသားရဲ့ဆိုလို့ရင်အာသတ်ပြောင်းပြောင်းနဲ့လူလူသွားရင်လွားရှိငါသားလည်းမရဘူးအမကျောပေါင်လည်းမရတော့အဲ့မှာချစ်ကုံရိုးတွေမိဘမိဘမိသူရိုးတွေကွဲအောင်ရဲတဲ့နွားလည်းရှိတာပဲအေးအဲ့လိုပြောပြတာသာနာထဲမှာအဲ့ဒါတွေအများကြီးဒါတွေနားတယ်ပါဘူးဆိုပြောပြတာဒါတွေသဘောပေါက်မယ်ဒါကြောင့်အတင်းရသားမီးဆုံးပါမယ်တရားခံဝဲပြန်ရင်သားမီးကိုပြောရဲဆိုရင်ပို့ဆုံးပါတာနောက်ဆက်ရှိငေါ့ပလိုက်ဟေးဒေါ်လာဖြစ်နေရမို့နေလို့ကောင်းဖို့အတွက်ရေတန်ရေမီးတန်ပြီးဆုံးပါတာသမေဟိုးတလုံးရှက်တယ်လို့ပဲနေလို့မိုးလို့ငါသားမီးကိုသိသိကြုံဆုံးပါတာအမေတို့ကဗျာတရားဝဲဆံပြန်လာမှစကားကြီးကပူတော်မာနေသေးဟေ့မာတယ်တရားသိလို့မာလာတာလို့ပြောအဲအဲ့ဒါပြောပြအခုတော့အိမ်ညာသွားရင်မရှုလဲဦးဒီတို့ညာရည်မှာတင်ပါအိမ်ညာသွားနေနေမရားရည်မရှုလားရှိလားရောပြီးတော့အနာဂတ်ရေဟန္တာရည်ဖြစ်မလားဖြစ်ပါဗျာအေးကိုယ့်နဲ့လည်းကိုများလည်းအိမ်ရဲ့ရောက်ရင်စိမ့်စိမ့်ကြီးတွေကြည့်မနေနဲ့တော့ပေါ့တယ်မလားကြောင်ပြောတာတော်ကြတယ်ဘာမှဟုတ်တာမဟုတ်ဘူးဝိသကသောတာပန်တည်တယ်လည်းမယူဘူးလားခလေးတွေမမွေးဘူးလားဘာဖြစ်တော့မွေးတော့တရားစကားပြန်ပြီးမွေးသူတော်ကောင်းလေးတော့ထွက်လာသေးတယ်ကွာငါပြောရရင်တော့အဲ့ဒါကြီးပြောတာမဆိုင်နာရီလျှောက်ပြီးတော့မယ်စိမ့်စိမ့်ကြီးသူ့မကြည့်ရဲ့ငါမကြည့်ရဲ့ပြောနေတယ်ရောမကြည့်ရဲ့ကြည့်ရဲ့နှုတ်ဆက်ရပါလေဖြစ်နေတယ်မလေးဟဲ့ဝေယောဂီရေဘာဖြစ်တော့ဘာကိုမိမကိုရှိတာကိုဘာဖြစ်တယ်ပြောကြဘူးရှင်းတာပေါ့တဏှာမှမကုန်သေးတာအယူမကင်းဖို့မလိုဘူးလားလို့ဝိသကကြောင်းပါကြီးယူမကင်းဘူးလားပြောသောတာပန်မတည်ဘူးလားပြောသူ့လွယ်ရောသေးဘူးမရှိဘူးလားရှင်းတာသေးလေကလေးတော်ရောက်နေစတော့မွေးဘူးလားမွေးတာဒီတမရောက်နေစမွေးထားလို့ပါဘူးလားပါလေမွေးလို့ရထမွေးယောဂီတို့လောကအသုံးတွေကိုမပယ်ပါနဲ့ယောဂီတို့အဲ့လင်းစိတ်သားစိတ်ကုန်နေဆိုတာကစိတ်ပြက်လို့ပြောတာတရားသိတဲ့လူလင်းစိတ်သားစိတ်နေဖြစ်တော့အနာဂံဟုတ်ပြီလားအနာဂံတည်တော့မှအနာဂံတဖို့ကူးပါမှတကူဘူးခွာတာခြေရဆရာကြီးကမင်းကွာသောတာပန်ကသောတာပန်ဖြစ်တယ်ဆိုသောတာပန်သွတ်သူလင်းနေမရလဲနေတာပေါ့ကွာသက္ကရကသွတ်သူလင်းနေမရလဲမနေဘူးလားနေတာမို့ဗျာဗျာဟုတ်တယ်မလားလူမိမလူယောက်ျားလို့နေတာပေါ့ယဟန်အရာမနေရတာယဟန်ရောက်မနေရဘူးနော်เออยะฮะจ้ะတော့သတ်သူကုလူစီမဖြစ်ဖြစ်ဘာပဲဖြစ်ဖြစ်တော့မနေရဘူးလူကြတော့မနေဘူးလားနေတာနေတာတော့စရရအရင်ဟောတော့သတ်သူနေတာပဲဟုတ်လူသောတာပန်ဒီတယ်သူ့လည်းလည်းသူများနေတာပေါ့လူတခါတခါဒီသွားတယ်သတ်သူလည်းလည်းများတယ်ဒီတော့ခလေးမွေးတော့အေးရတော့တရားနှလုံးသွင်းခလေးလည်းမွေးရင်တရားနှလုံးသွင်းခလေးလည်းမွေးရင်ဒီလိုသွားတာသူကအိဋ္ဌဒုက္ခအနတ္တတဲ့မြင့်နေအတုပလက္ခဏာထင်သွားတယ်
ဓမ္မယုံဥပါဒณะခန္ဓာကိုအတုပလက္ခဏာထင်သွားတယ်။အပြင်မှာအတုပစင်ကြယ်အောင်သတ်ရှင်းအောင်ရေမှုရှုရပါတယ်။ဟုတ်ပြီနော်။မနှောင်းမှာပေါ်တဲ့ဓမ္မယုံအတုပအတုပသူကတဏှာလေးနဲ့နှက်သက်စရာမရှိတဲ့အတုပဖြစ်ကိုလက္ခဏာအဖြစ်ပြောင်းပြင်သွားတယ်။ပြောင်းပြင်သွားတဲ့ခါကျတော့ဆက်ကျင်မဲ့ယောက်ျားမိမပေါ်မှာအတူတူအဲ့ဒီနဲ့တဏှာစိတ်ဖြစ်ခြင်းမရှိတော့ဘူး။ဘယ်တော့မှတဏှာစိတ်ဖြစ်တော့အဲ့ဒါအနာဂါမိမဲ့ခေါင်းနာဂါမိမဲ့ကိုမရသေးရဲနဲ့မိမိတို့ကယောဂီတွေဘာသောတာပန်မှာပြည်သေးတဲ့လူကတရားသမားလို့ဆန်းဆောင်တာအဲ့ဒါတခြားလားမာယာလားမာယာပါဘုရားဒီကိုယ့်ကိုမာယာဖြစ်နေလို့ဖြစ်မှန်းမသိပဲမနေပါနဲ့ယောဂီတို့ရဲ့ဟုတ်တယ်မလားပြင်မနာပါကျုပ်သိတဲ့ကမအိမ်သားလေးကဒကမကြီးတယောက်တရားတွေပါလေလောက်တာပေါ့အတိတ်နဲ့ပြဿနာလဲဆက်ဆက်လို့မရပါဘူးကောင်းပြီနော်အဲ့တော့ဒကမကြီးတယောက်ဖြစ်ပုံလေးဖြစ်ပုံလေးပြောပြတာပြောပြခါကျတော့အမလီဦးစင်းရဲ့ဒီဟောတရားကြီးလုံနေတာတဲ့ဒုက္ခသစ္စာကြီးမသိပါလေကိုပြုံးတယ်အေးအေးအေးကောင်းပါလေဒကမကြီးရဲ့ပေါ့နော်အဲ့နဲ့တပည့်တော်ကဗျာတဲ့အခုဆိုလို့ရှိရင်တဲ့ဟိုသားရဲ့သမီးဦးမှာစားဖို့တဲ့စီးပွားရေးသူကဘယ်လိုကောင်လို့သားရဲ့သမီးစားဖို့တဲ့လောဘလေးပဲဟိုခန္ဓာကိုယ်နဲ့စားဖို့တဲ့လောဘလေးပဲရှိတာပါတဲ့အမလီယောက်ျားမိမိုက်ပေါ်တော့တဏှာစိတ်ကြီးကုန်ပါပြီသူကလောဘနဲ့တဏှာကိုသူကတခြားစီထင်းနေတယ်နော်သားရဲ့သမီးရဲ့စီးပွားရေးလောက်တော့လေလောဘလို့ထင်တယ်သားရဲ့သမီးရဲ့စီးပွားရေးလောက်တာကအဲ့ဒါမေတ္တာအဲ့ဒါလောဘသမုဒိယသစ္စာမဖွဲ့ရဘူးယောဂီတို့ရဲ့ဟုတ်ပြီနော်ထဲထိုးတယ်ထုံထုံနဲ့ကောက်ဆိုင်တယ်နော်မကရုပ်ပေါက်ပိတ်တယ်အဲ့ဒါကြီးကအခုအခုအေယာဝီတိုင်းဆိုငါးသားမိမစားဘူးလားအေးအဲ့ငါးသားမိစားတော့ငါးမစားတဲ့ဆိုဘာကြီးဘာကြီးစားလဲမဟုတ်ဘူးကျွန်တော်အဲ့ဒါမျိုးလေးသစ္စာသိအောင်ဟောမယ်ဟုတ်တယ်မလားမလို့ကဘူးဒါလုံးနေအောင်ပါပဲလေဟုတ်တယ်မလားအမလို့ပါနဲ့စားမလို့လို့ဟုတ်တယ်မလားအဲ့ဒါကြီးလျှောက်ဟောနေပြီးပြီးမှမဟုတ်တော့ဘူးနော်အဲ့ဒါကြီးဟောရမလို့သစ္စာသိအောင်ဟောမယ်နော်သူရင်မသစ္စာသိရင်ဘာလုပ်ရမလဲဆိုတော့သူသိသွားလိမ့်တို့ကလည်းသွားမျိုးပြီးတော့ပိတ်ပြတားမြစ်เสียဟာမလို့မလို့တကယ်ပိတ်တယ်လို့ရလားဟောတော့အစ်စာမကြီးတော့စိတ်ညစ်ရတာပဲဖတ်မတင်ဘူးလားတဲ့လားအေးအဲ့ဒါပြောပြရတယ်နော်အစမပြောချောင်းတိုင်းချောင်းမှာမဖြစ်လို့ရှားပြီးစားတော့ရတယ်ဘယ်တက်လဲပေါ့တယောက်ကျိုးသားပြီးတာနားရင်လည်းနားရတယ်ကိုဘာလို့ရမလဲဆိုတော့တိသွားလိမ့်မယ်လို့ပြောတော့ကိုဘာချောင်းရမလဲဆိုတော့တိမသွားလားတိသွားမလားဘုန်းကြီးအတင်းပေခိုင်းတာလို့လားအေးအဲ့ဒါပြောပြရတယ်ကောင်းပြီအဲ့တော့သူကမေးတာပေါ့အဲ့လိုပြောကြရောဒကမကြီးရဲ့လို့လောဘနဲ့တဏှာနဲ့အတူတူပါပဲလို့သာယသမီးရေးစီဝါရေးရှာတယ်ဆိုတာလောဘမဟုတ်ပါဘူးမေတ္တာတရားပါဟုတ်ဘူးပြရတယ်သာယသမီးရေးစာရဲ့ဒုက္ခပဲရှိတာပါပဲပြီးတော့ကအဲ့သမုဒ္ဒရာရှိနေတဲ့စัญญမယောက်ျားမိမပေါ့တဏှာမရှိတော့ဘူးကေဦးစင်ကအဲ့တော့မပြောချင်ဘူးနော်သူကဆွေကြီးပြောနေတော့လည်းနေပြန်ဒကမကြီးဦးစင်တခုလေးမင်းမယ်လို့စိတ်ဆိုးမလားလို့အဲ့လိုပြောတဲ့အခါကျစိတ်မဆိုးပါဘူးဦးစင်ရဲ့မေးပါတဲ့အသက်80ကျော်ပြီနော်အဲ့ကြောက်သွားတယ်တော့အဲ့တော့တက်ခွန်းတွေကြော်ပြီးတော့အဲ့လည်းဦးကျမေးတာပေါ့ဟိုဦးစင်းတို့အဲ့ရှင်အခုဒီလိုသတင်းကျုပ်ဆိုရင်ပြင်မနာနှစ်ချိတ်ရှိဆိုတာမြန်မာပြည်မှာသိစီကားတယ်လေအဲ့လိုပဲပေါ့သိစီကားတဲ့ခါကျတော့ဆိုတော်တွေမြောင်ရသွားလာတော့နှစ်ချိတ်ရှိဆိုတပေါင်းဝဲလို့ဆိုတဲ့ခါကျတော့အမေတို့နှစ်ချိတ်ရှိဆိုအခုတပေါင်းဝဲဖြစ်နေတယ်ပေါ့နော်ဒီနှစ်ချိတ်ရှိဆိုဝဲဖြစ်နေတယ်ဆိုအခုပေါ်ပြထားလိုက်ပေါ့တပေါင်းဝဲဖြစ်တယ်တပေါင်းဝဲနဲ့မှာမဇက်ဒီပါလေးလာပြီးကားတယ်ဆိုအမေကပြင်မနာပါပဲကြီးတာအမလေးတပည့်တော်ပြင်မနာသူလေပြင်မနာပါပဲမွေးတာပြင်မနာစာလေးဟုတ်ပြီအဲ့တော့အပြူပြစ်ကစား15ချောင်းနဲ့19 session နဲ့အဲ့ဒီဝေတုံးကပေါ့ဗျာအဲ့ဒီဝေတုံးကအတိတ်တဘာယုံပြန်လှန်ပေးလိုက်တာနော်အတိတ်တဘာယုံနဲ့တွန့်ကြည့်လိုက်တာမှတ်တာယောဂီတို့အဲ့ဒါနော်အဲ့ဒါနဲ့အတိတ်ကအာယုံဘုန်းတော်တို့မှတ်ထားတယ်ပြန်ပြီးတော့သူ့ဖိုင်ခွင့်ပေးလိုက်ပြန်ပြီးတော့ပြောပေးလိုက်ပြောပေးလိုက်တဲ့ခါကျတော့အမေတို့အဲ့ဒီ15ချောင်းနဲ့တုံးကလို့တဘောင်းဝဲတွေပါလိမ့်ဗျာအပြူဘဝမသွားဘူးလားဟိုသွားဘူးလားဘုန်းကြီးရဲ့တော်တော်ဦးစင်းရဲ့ဆိုသူကကိုယ်လည်းခက်ခတ်တယ်သူစိတ်ကိုလည်းမလုံလဲရဖြစ်နော်အဲ့လိုသွားတဲ့ခါကျတော့လို့စတိငါရှင်းနေရွယ်ထားပါလို့အမေအဲ့တုန်းကတော့ကိုကမိန်းကလေးဆိုတာလို့အပြူပေါ်ဝင်လာရရောဆက်ညီမဲ့ကိုစိတ်ဝင်စားတယ်လို့ဦးစင်းတို့လည်းစတိငါချောင်းနဲ့ဦးစင်းတို့19နဲ့လောက်ဖြစ်လာတဲ့ခါမှာလို့စတိငါချောင်းနဲ့19နဲ့ဖြစ်လာတဲ့ခါမှာဆက်ညီမဲ့ဒကမတွေပေါ်မှာစိတ်ဝင်စားခဲ့တယ်နော်စိတ်ဝင်စားခဲ့တဲ့ခါကျတော့စိတ်ဝင်စားတယ်ဆိုလို့ရှိရင်လို့ဦးစင်းတို့နှစ်သက်တယ်ပေါ့ဗျာလို့ဆက်ညီမဲ့မျိုးသမီးတယောက်ကိုကြိုက်တယ်ပေါ့ဗျာလို့သူတဏှာလို့ပြောတော့သူကသူညင်းနေတော့မပြောသေးဘူးနှစ်သက်တာပေါ့ဗျာညနိုးတာပေါ့တော့အဲ့လိုပြောလို့ဖြစ်တယ်ဗျာလို့အမေရောမဖြစ်ခဲ့ဘူးလားဆိုတော့ဟိုဦးစင်းကလည်းအဲ့ဒါတော့ဖြစ်တာပေါ့ဟုတ်ပြီနော်အဲ့ဒါရပြီတဏှာ